ရှိချက်တွေရာမိန်းကလေးတယောက်ဟာစားတော့ကြောင်း16နာရီလောက်စက်တိုက်စဉ်းစားနေတတ်ပါတယ်တဲ့သိမှန်တာပေါ့ကျမဆိုမူလိမိဆိုရနဲ့မနှက်စာပါစားမလဲနေ့လေစာညစာအကုန်လုံးကိုတန်းစီပြီးစဉ်းစားတော့တတ်တာဟီဟီကဲ breakfast အတွက်ကတော့မိမိကပါစယ်ဆွဲထားတဲ့ base တိုင်းမဟင်းကလေးတာကကဲရုံရောက်ပြီနိုင်ဆိုတာကကျမဘိုက်တော့ချိန်မှမမဟုတ်ဘူးထင်တယ်နေ့လယ်12နာရီထိုးပြီဆိုတာနဲ့ဘိုက်ကအချက်ပေးလာပြန်ရောဒါဆိုမင်းမျိုးကိုပြေးပြန်ပြီလေမင်းယူမဆိုပြေးစရာကြီးအများမများတရုတ်စားမလားထိုင်းစားမလားမြန်မာကိုရီးယားဂျပန်ဒီနေ့တော့အသက်ထွက်ထားရဲ့စက်မီမူလေးတွေကမဆာလာရုံပဲအစဟတ်တယ်လို့တော့ကျင်းနေမိသားပြန်ပြီးမြမူရဲ့ကဲဒီနေ့ကတောက်ချာနေဆိုတော့ TGIF လွဲဖို့ခေါ်ပြီလေဒီတော့ညာပိုင်းဆိုဘာဖြစ်ပြောင်းလဲသွားတယ်မြမျိုးကိုပဲဥတည်ဖြစ်ခဲ့တယ်သူ့မှာကအကင်မျိုးစုံနဲ့အတောက်ဖက်ဆိုလဲဘီယာကော့တီမျိုးစုံရနိုင်တာဆိုတော့စိုင်းနဲ့ပဲအပန်းဖြစ်ခဲ့တာပေါ့ထုံးစံတဲ့အတိုင်းအင်ရမမီကတော့ပါဆယ်ဆွဲဖို့ message ပို့ပြီးလေကျမရဲ့တနေ့တာကတော့မြမျိုးနဲ့တွေ့မှာပဲပြည်စုံသွားတော့တယ်